အနက်ရောင်ရဲ့အကြောင်းသိထားသင့်သမျှ6ချက်အနက်ရောင်သေခြင်း Black Death ခေါ်ပလိယောဂါဟာအလယ်ခေတ်ဥရောပရဲ့လူဦးရေ3ပုံ1ပုံကျော်ကိုသေဆုံးစေခဲ့ပါတယ်။ဥရောပရဲ့ရိုးရာပုံမြင်တွေအရကြောင်နှက်တကောင်ကမင်းရှောင်းမဲ့လမ်းကိုဖြတ်သွားခဲ့ရင်အဲ့ဒါကနမိတ်မကောင်းပါဘူးတဲ့။မကောင်းဆိုးဝါစုံမတွေကအနက်ရောင်မှော့ပညာကိုအသုံးပြုကြပါတယ်။အနက်ရောင်ဟာအနောက်တိုင်းယဉ်ကျေးမှုမှာအပြတ်သဘောဆောင်တဲ့အဓိပ္ပာယ်တွေရှိနေပါတယ်။ဒါပေမဲ့အမြဲတမ်းတော့မဟုတ်ပါဘူး။နတ်မောင်နေတဲ့အနက်ရောင်ဟာတင်မျော်လင့်ထားတာထက်ပိုပြီးကျယ်ပြန့်တဲ့မှတ်တမ်းတဲ့သမိုင်းကြောင်းတွေရှိနေပါတယ်။တဲ့အနက်ရောင်ဟာနီးပညာအရာအယောင်တစ်ခုမဟုတ်ပါဘူး။မြင်နိုင်တဲ့အလင်းတန်းတွေပါတဲ့တက်တန်းတစ်ခုကိုပုံဖော်ကြည့်ပါအနက်ရောင်မပါကြောင်းကိုသင်သတိပြုမိပါလိမ့်မယ်သိပ္ပံပညာအရာအနက်ဆိုတာအလင်းမရှိတာဖြစ်ပြီးအယောင်အတွက်အလင်းလိုအပ်ပါတယ်ဒါကြောင့်အနက်ရောင်မှာအယောင်မပါပါဘူးအနက်ရောင်ရဲ့ဆန့်ကျင်ဘက်အဖြူရောင်ဟာမြင်နိုင်တဲ့အယောင်အားလုံးရဲ့စုစုပေါင်းအယောင်ပဲဖြစ်ပါတယ်ဒါပေမဲ့လူတွေကအနက်ရောင်ကိုအယောင်တစ်ခုအနေနဲ့မြင်ကြပါတယ်အလင်းမရှိခြင်းကိုရောင်ပြန်ဟပ်တဲ့ရောင်ချယ်ပစ္စည်းအနေနဲ့မြင်ကြတာပါဒါကြောင့်သင်မြင်ရတဲ့အနက်ရောင်ဟာနက်နဲတဲ့အယောင်လေးရောနှောထားပြီးရောင်ပြန်ဟပ်မှုတစ်ခုသာဖြစ်ပါတယ်ပြီးတော့တဘာဝတရားမှာဖြူစင်တဲ့အနက်ရောင်တက်တက်ဆိုတာဘယ်တော့မှမရှိဘူးလို့ဆိုပါတယ်နှစ်အနက်ရောင်ဟာသမိုင်းဥခေတ်ကတည်းကသုံးခဲ့ကြပါတယ်အနက်ရောင်ဟာသမိုင်းမစတင်မီခေတ်ကအနုပညာဖော်ပြချက်တွေအတွက်အများဆုံးသုံးခဲ့ကြတဲ့အယောင်ပါနောက်တစ်မျိုးကတန်အောက်ဆိုက်ကနေဆင်းသက်လာတဲ့တန်ကြီးတက်ရောင်အနီးဖြစ်ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း3500ကျော်ကလူတွေဟာဒေတာထွက်အလွယ်ရနိုင်တဲ့မက်ဂနစ်အောက်ဆိုက်ကိုမီးသွေးနဲ့ပေါင်းစိုက်ပြီးမြင်းချင်းသေးမွှေးရှည်ကြံများအပြင်တခြားသောရေခဲခေတ်တရိษံတွေကိုရေးဆွဲခဲ့ကြပါတယ်လွန်ခဲ့တဲ့နှစ်ပေါင်း18000လောက်ကလူတွေကလည်းပြင်သစ်တောင်ပိုင်းရှိလှိုက်ကူချာဗစ်မှာတွေ့ရသလိုဂူနေရန်ဆေးပကြီးတွေကိုအနက်ရောင်နဲ့ဆွဲခဲ့ကြပါတယ် BC 900ဝန်းကျင်ကရှေးအီဂျစ်ကိုရင်သီယန်အနုပညာသမားတွေဟာအကျန်းထည်ရွှွန့်ရည်အိုးတွေကိုတောက်ပြောင်သွားစေဖို့အတွက်စလစ်ခေါ်တဲ့အမဲရောင်ပစ္စည်းတစ်မျိုးကိုထည့်ခဲ့ကြပါတယ် BC 200ကတည်းကတရုတ်အနုပညာရှင်တွေဟာကြက်ခိုးနဲ့တရိษံကော်ရဂျင်တွေနဲ့ပြုတ်လုပ်ထားတဲ့အနက်ရောင်မှင်ကိုသုံးခဲ့ကြတာယခုအထိပါပဲ3အနက်ရောင်ဟာမကောင်းမှုနဲ့ဆက်ဆက်နေပါတယ်အနောက်နိုင်ငံတွေမှာအလေခေတ်မတိုင်မင်အထိအနက်ရောင်ကိုဂုံတိတ်ခါလေးစားမှုအပြူသဘောဆောင်တဲ့အယောင်လို့သတ်မှတ်ကြပါတယ်ဒါအပြင်မကောင်းမှုအပြစ်ယောဂနဲ့သေခြင်းတို့လိုဖြစ်စဉ်တွေကိုလည်းကိုစားပြုပါတယ်12ရာစုမှာတော့ဘုံကြီးကျောင်းနဲ့ပတ်သက်တဲ့အငင်းပွားမှုတစ်ခုကနေအဖြူရောင်နဲ့အမဲရောင်အယူအဆကွဲလဲခဲ့ကြပါတယ်ဘန်နီဒစ်တီကက်သလစ်ဘုန်းကြီးတွေကနှိမ့်ချမှုကိုရည်ညွှန်းဖို့ရာအနက်ရောင်သင်္ကန်းကိုဝတ်ဆင်ကြပြီး Sister Sham ဘုန်းကြီးတွေကြတော့ဂုံယူဝင်ကြွားခြင်းအတွက်အဖြူရောင်သင်္ကန်းကိုဝတ်ဆင်ခဲ့ကြပါတယ်နောက်ပိုင်းအခြေအတင်ဖြစ်လာခဲ့ကြပြီးအဖြူရောင်ဝတ်ဘုန်းကြီးတွေရဲ့ခေါင်းဆောင်ကနေအနက်ရောင်ဝတ်ဘုန်းကြီးတွေရဲ့ခေါင်းဆောင်ကိုစာတစ်စောင်ပေးပို့ခဲ့ပြီးအနက်ရောင်ဟာမကောင်းမှုနဲ့ငရဲကိုကိုစားပြုပြီးအဖြူရောင်ကတော့တန်ရှင်းခြင်းအပြစ်ကင်းခြင်းနဲ့သီလအားလုံးတို့ကိုကိုစားပြုတယ်လို့စောတကားတက်ခဲ့ပါတယ်အနက်ရောင်ကိုမကောင်းတဲ့အယောင်အဖြစ်နောက်ပိုင်းမှာဖော်ထုတ်ခဲ့ကြပြီးအနုပညာရှင်တွေကလည်းငရဲမြင်ကွင်းတွေကိုအနက်ရောင်အရိပ်တွေနဲ့ကိုစားပြုခဲ့ကြပါတယ်အနက်ရောင်ကုတ်အင်ကြီးကိုဝတ်ဆင်ထားတဲ့မန်နဲ့ရဲ့တွင်ပြင်ကိုလည်းပုံဖော်ခဲ့ကြပါတယ်နောက်ပိုင်းရာစုတွေမှာခရစ်ယာန်ခေါင်းဆောင်တွေဟာအနက်ရောင်ကိုစုံအတက်နဲ့မှော်ပညာကိုကိုစားပြုတဲ့အယောင်အဖြစ်သတ်မှတ်ခဲ့ကြပါတယ်ယခုအချိန်ထိအိန္ဒိယနဲ့ပါကစ္စကန်တို့မှာကလေးငယ်များသူတို့သမီးများကိုမကောင်းဆိုးဝါးမမြင်နိုင်အောင်လို့မျက်နှာကိုအမဲဆက်တွေပါတဲ့ပဝါတွေနဲ့ကာထားကြပါတယ်၄အနက်ရောင်ဟာဝမ်းနည်းခြင်းကိုအမြဲကိုစားမပြုပါဘူးအတူပါအခမ်းအနားတွေမှာအနက်ရောင်ဝတ်တာကဥရောပမှာပေါ်ပေါက်လာတဲ့နောက်ထပ်ထုံးတမ်းတစ်ခုပါ1603မှာအဲလိဇဘက်ဘုရင်မကြီးရဲ့ဇာပနကျင်းပချိန်မှာချမ်းသာတဲ့သူတွေကအနက်ရောင်ကိုဝတ်ဆင်ခဲ့ကြပါတယ်အကြောင်းရင်းကတော့သူတို့ရဲ့ချမ်းသာမှုကိုပြချင်တဲ့အတွက်ဈေးကြီးတဲ့အနက်ရောင်အဝတ်အစားတွေကိုရွေးချယ်ခဲ့ခြင်းဖြစ်ပါတယ်တဲ့အနက်ရောင်ကိုဆေးဆိုးဖို့အတွက်ပိုအချိန်ကုန်ပြီးပိုခက်ခဲလို့ဈေးပိုကြီးတာလို့ဆိုပါတယ်ဝမ်းနေခြင်းအတွက်အနက်ရောင်ကိုဝတ်ဆင်ခြင်းဟာ
လူမှုအဆင့်အတန်းကိုပါအားဖြည့်ပေးတဲ့အနေနဲ့အင်္ဂလန်မှာအနက်ရောင်ဝတ်စုံကိုဇာပနအခမ်းအနားကလွှဲရင်ဘယ်သူမှမဝတ်ဖို့တားမြစ်ခဲ့ပါတယ်။ရာစုနှစ်များစွာကြာအောင်လူတွေဟာအယောင်ချွတ်ထားတဲ့အဖြူရောင်သို့မဟုတ်အညိုရောင်သို့မွေပိတ်ချောထည်တွေကိုသာဝတ်ဆင်ခဲ့ကြပါတယ်။သို့ပေမဲ့ဥပဒေများကိုဖြေလျှော့ပေးပြီး19ရာစုမှာအဝတ်အထည်လုပ်ငန်းတွေတိုးတက်လာတာနဲ့အမျှအနက်ရောင်အဝတ်အထည်တွေဟာဈေးသက်သာလာသလိုအခြားလူတန်းစားများအတွက်ပါအဆင်ပြေလာခဲ့ပါတယ်။ငါအနက်ရောင်ကို19ရာစုမှာသတ်မှတ်ခဲ့တာပါ။19ရာစုတဘာဝဗေဒပညာရှင်တွေအတွက်အကြီးမားဆုံးစိန်ခေါ်မှုကတော့တဘာဝရဲ့အယောင်တွေကိုတိတိကျကျဘာသာပြန်ခြင်းပါပဲ။ငှက်တကောင်ရဲ့အမွေးကိုအနက်လို့သတ်မှတ်ပေမဲ့အတန်ထွက်အတိအကျကိုဘလို့ထွက်ပြီးစာနဲ့ဘလို့ရေးရမလဲဆိုတာမျိုးပါ။စကော့တလန်ပကြီးပညာပတ်ထရစ်ဆိုင်ကဘူမိဗေဒပညာရှင်အေဂျီဝါနာရဲ့လေ့လာချက်တွေအပေါ်မှာမိညှမ်းထားတဲ့သူ့ရဲ့လက်ဆွဲစာအုပ်နဲ့အတူအယောင်တွေကိုသတ်မှတ်ဖို့ကြိုးစားခဲ့ပါတယ်။ဆိုင်းရဲ့စနစ်မှာအယောင်အမျိုးပေါင်း130ကိုအမိပေးပြီးတစ်ခုချင်းစီကိုအပင်တွင်းထွက်တိရစ္ဆာန်တို့နဲ့နှိုင်းယှဉ်ခဲ့ပါတယ်။ဒါဟာသိပ္ပံပညာရှင်တွေကိုတဘာဝကဘာကိုဖွင့်ဆိုဖို့အတွက်အယောင်ဝေါ်ဝါဒတစ်ခုဖြစ်ခဲ့ပါတယ်။6. ဗန်ဒါဘလက်ဟာဖန်တီးခဲ့သမျှအနက်ရောင်တွေထဲမှာအနက်ဆုံးတစ်ခုပါ။ဒီအနက်ရောင်ဟာဘလက်ဟိုးတွေကအယောင်မဟုတ်ပေမဲ့တော်တော်ကိုနီးစပ်တယ်လို့ဆိုပါတယ်။ Sari Nano System ကဖန်တီးထားတဲ့အမှတ်တစိတ်အမီဗန်ဒါဘလက်ဟာလူသားတွေလုပ်ခဲ့တဲ့အထက်ကအမှောင်ဆုံးအယောင်အဖြစ် Greenwich စံချိန်တင်ခဲ့ပါတယ်။ထိုအနက်ရောင်ဟာအလင်းရဲ့100%ကိုသာရောင်ပြန်ဟပ်နိုင်ပါတယ်။ထိုအနက်ရောင်ကိုအရာဝတ္ထုတစ်ခုအပေါ်မှာတုပ်လိုက်တဲ့အခါသုံးပတ်မြင်အနေနဲ့မဟုတ်တော့ပဲအကန့်အသတ်မဲ့တဲ့ကွက်လက်တစ်ခုအနေနဲ့သာမြင်ရပါတယ်။ ဗန်ဒါဘလက်ရဲ့အလင်းပိတ်ခြင်းဟာအာကာသအတွင်းအသုံးပြုတဲ့အရာတွေနဲ့အလင်းအာရုံခံကိရိယာတွေကိုထိန်းညှိဖို့အတွက်အသုံးဝင်ပါတယ်။သူတေတီတွေဟာရွှေရောင်နာနိုအမှုတ်တွေကိုအမဲရောင်အဖြစ်ဖန်တီးပြီးအလင်းလိုင်းကိုတိုင်းတာတဲ့အခါမှာ100%သာရောင်ပြန်တဲ့ဗန်ဒါဘလက်ရဲ့ကမ္ဘာစံချိန်ကိုလက်လွတ်ခဲ့ရပါတယ်။လက်ရှိအချိန်ကာလမှာအနက်ရောင်ဟာတတိရှိပြီးစိတ်သက်ခိုင်မာတဲ့တရုပ်ကိုကိုစားပြုပါတယ်။လိုချင်တာကိုအရယူဖို့နောက်မတွန့်ပဲစွမ်းအားနဲ့ဂုဏ်သိက္ခာကိုရှာဖွေသူများကိုထပ်တူပြုကြပါတယ်။နောက်တစ်ခုကတော့အနက်ရောင်ဟာအယောင်ရွေးချယ်မှုတစ်ခုအတွက်အချိန်မကုန်တဲ့ဆုံးဖြတ်ချက်တစ်ခုပါပဲ။